อ่าคิดซะแม่ปัดเตลูรอกูโลโลเสียอีทารอจนรู้ว่าไอ้จีนนึงเนี่ยลูรีกูขอไปมาโหพักกันบ่เนาะจนรู้ไอ้ตะกะตายขนาดจุมาจนรู้กูอยู่ติเสียเนี่ยดิอสิเนี่ยเตสิบาเลยกูอยู่ติเสียเนี่ยเฉคันอะนาปูมาดิเสียเกปูมามูอีมาเบะเสซงเกจิกอเปลี่ยนชะยามมาสิบาเลย ဒီမို့ကျုံးလုံးတဲ့လူတွေကိုကျွန်တော်တို့စီရင်တဲ့လုပ်ထုံးလုပ်နေတယ်ရှိပါတယ်အမိဆုံးပေါ့နော်အမိဆုံးဆိုတာကတော့ပြည်သူပေးတဲ့အကြည့်ပေါ့နော်ရှိပါတယ်ဒါနဲ့အမှုပေါ်မှာကတော့အဓိကမြန်မာဖြစ်ပါတယ်ဒီလိုကျင်းတာတော့အခုဒီရှမ်းနေကြောင်းသားနဲ့ပတ်သက်လို့ကတော့ကျွန်တော်လည်းဘယ်လိုလုပ်ငင်းကောင်းမှလဲဆိုတာကတော့အဓိကကတော့စစ်သေးမှုကိုတော့အခြေခံရမှာဒါကြောင့်လဲဆိုတော့ ဒီကအကေအိုအလုံးမှာနဲ့ပတ်သက်လို့ဖြစ်လာတဲ့ဒီဖြစ်စဉ်ကြီးမဟုတ်ဘူးငင်ကြက်ပြေးဒီမှာလောက်တာလည်းမဟုတ်ဘူးသူတို့ဒီကိုရေးကူတာပေါ့ဒီပတ်စနယ်ပေါ့ချင်းချင်းချင်းရတဲ့ရံဖြစ်ကြတဲ့တိုင်းတောက်ရင်းနဲ့ရံဖြစ်မှဖြစ်လာတဲ့ဒီဖြစ်စဉ်တွေဖြစ်ပါတယ်ဆိုတော့အဲ့ပေါ်မှာမူဒီမှာပြန်မှဆုံးဖြတ်ရပါစီပါတယ်ဒါကတော့ အဲ့တော့အလုံးပြန်ပေးဖို့ဆိုတာတော့မူအချင်းကတော့ပြန်ပေးလို့ရပါတယ်အမေရန်ကျွန်တော်အလုပ်ပါတယ်ဒါပေမဲ့တကယ်ဖြစ်ရင်ပေါ်မှာကတော့ဘယ်လိုဖြစ်ဖြစ်လဲဆိုတာကျွန်တော်လည်းပြောလို့မရဘူးလက်တွေ့ပိုင်းပေါ့နော်ဘယ်လိုလဲငံတာလားဒါပေမဲ့ဘယ်လိုလဲဆိုတာကတော့ကျွန်တော်လည်းဘာမှပြောလို့မရဘူးဒါပေမဲ့မူအချင်းကတော့ဘယ်လိုတော့ရပါတယ် အဲ့ဒါလည်းလုပ်ပါတယ်ကျွန်တော်တို့လည်းအခုစီစီနေပါတယ်အဲဥမာဒီအချမ်းကြီးရာယူခြင်းမှုအပွဲလို့ကျွန်တော်တို့ပချင်းကြီးရာယူခြင်းမှုအပွဲလို့ကျွန်တော်တို့ခေဟောအဲတရားစီရင်တဲ့လုပ်ထုံးလုပ်နေတဲ့အားလုံးကပူပေါင်းပြီးမှဒီမိပတွေကိုအဲဒီအဖေအမေတွေကိုပေါ့နော်ခြေနဲ့အောင်အချင်းချင်းကလေးတွေနီးလန်းတွေကိုရှာမှဆွေးရှင်းဖို့ဆိုတာတော့ကျွန်တော်အခုကြည့်နေတဲ့ ဒီဖြစ်ဖြစ်ပါလေ။ဟုတ်ကဲ့ပါ။အဲ့ဒီကိစ္စကဒီပြဿနာကတော့ခုနကျွန်တော်အထက်မှာလည်းပြောခဲ့ပါတယ်။ကျွန်တော်တို့ကေအိုရဲ့အလုပ်တော်နဲ့ဖြစ်တဲ့ကိစ္စလည်းမဟုတ်ဘူး။ညွန်ကြားမှာဖြစ်တဲ့ကိစ္စလည်းမဟုတ်ဘူး။ဆိုတော့အဲ့ဒီကိစ္စကတော့ရှမ်းနဲ့ပြင်ချာကလူကြီးရဲ့ပြဿနာနဲ့ဒီပေါ်တဲ့ကိစ္စမဟုတ်ဘူး။သူတို့ကတော့ကျွန်တော်အဓိကပြောလိုပါတယ်။ဘာကြောင့်လ
帮着压了的，就是退了的那种勇气吧，就按理的情况啊，不得病的吧。